အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့9သိန်းနဲ့6သိန်းကြားမှာရှိတဲ့ mid-range ဈေးကွက်ကို MI မြန်မာကနေပြီးတော့သွင်းလာတဲ့ Redmi Note 12S လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းပဲကျွန်တော်9သိန်းနဲ့6သိန်းကြားမှာကုမ္ပဏီလုံးလဲဖြစ်ရမယ် AMOLED display ဘာညာနဲ့ဆိုရင်ကျွန်တော်တို့ရှားရတာတော်ခက်တယ်အခြားတွေကရွေးမယ်ဟိဆိုရင်ကျွန်တော်တို့ဘာရှိမလို့ဆိုရင်Note 11 E Pro ပေါ့နော် stable တွေကဆိုတော့ Note 12 5G ဘာညာရှိမယ်ဒါပေမဲ့ဈေးကျလာတာဖြစ်တဲ့အတွက် Note 12 Pro တော့ရှိမယ်ဒါပေမဲ့ကိုကအဲ့လိုမဟုတ်ဘူးအဲ့ဒါတွေမကြိုက်ဘူး officially global လည်းဖြစ်ရမယ်အာမခံတွေလည်းပါရမယ်ဟိဆိုရင်ရွေးစရာက Camon 20 Pro ရှိမယ်ဗျာနောက်ခု RAM 825နဲ့ဝင်လာတဲ့ Note 12S လေးကလည်းစိတ်ဝင်စားစရာဖုန်းတစ်လုံးအနေနဲ့ရွေးချယ်စရာအနေနဲ့ရှိမယ်ပေါ့အဲ့တော့ Note 12S မှာပါတဲ့ specification တွေကိုပြောပြရင်ဆက်ရက်ဆန်းဆောင်ရေးပိုင်းအတွက်ကတော့ MTK Helio G96 ကိုပဲသုံးထားတယ်ရခင်နှစ်ကထွက်ခဲ့တဲ့ Note 11S မှာသုံးထားတဲ့ SoC နဲ့အတူတူပဲGaming performance အနေနဲ့ပြောရရင်တော့ဒီ G96 မှာပါဝင်တဲ့ GPU G57MC2 ဟာကျွန်တော်တို့လက်ရှိဝင်ရောက်လာတဲ့ G99 တို့ Dimensity 810နောက် Dimensity 700တို့မှာပါတဲ့ GPU နဲ့အတူတူပဲဖြစ်တဲ့အတွက်ကတော့ဒါ PUBG ဆိုရင် Smooth Ultra ရနိုင်တယ် Mobile Legends တော့Ultra တိပွင့်မပွင့်ကျွန်တော်တို့တခါတည်းဗီဒီယိုထဲမှာတော့ကြည့်ပေးမယ်အဲ့လောက်ထိတော့ရနိုင်တာသိကြတယ်ဒီလို graphic ရတာအတူတူဖြစ်ပေမဲ့ G96 ရဲ့အားနည်းချက်ကဘာလဲဆိုရင်ကျွန်တော်တို့အနေနဲ့12 nanometer architecture နဲ့တိစောက်ထားတာဖြစ်တဲ့အတွက် G99 တို့ Dimensity 700 ဒါမှမဟုတ် Dimensity 810တို့ထက်တော့ပိုပြီးတော့ battery စားသုံးမှုမှာပိုများနိုင်တာတွေ့ရမယ် display ပိုင်းအနေနဲ့ကတော့ဟို Note 10S Note 11S Note 12S အားလုံးကအတူတူပဲ 6.43 inch display ကိုပဲသုံးထားတယ်ဒီကောင်မှာတော့ AMOLED display 90Hz refresh rate support ပေးမှာဖြစ်တယ်လို့ Full HD Plus resolution လည်းထောက်ပံ့ထားတာကိုတွေ့ရပါတယ်အားနည်းချက်အနေနဲ့ကတော့ Camon 20 Pro လို့မှာ under display fingerprint ပါပဲမနေ့ဒီကောင်က side mount fingerprint နဲ့ပဲလာတယ်ကင်မရာပိုင်းအနေနဲ့ဆိုရင်တော့ဒီကောင်က megapixel ရတော့များတယ်ပေါ့ဗျာ108 megapixel main camera ပါမယ်8 megapixel ultra wide lens 2 megapixel macro camera ကိုတက်ဆင်ပေးထားပြီး selfie camera ကတော့16 megapixel selfie camera ပါဝင်တာဖြစ်ပါတယ်တခုကောင်းတာတော့ ultra wide lens ပါလာတာပို့ပြီးတော့ကင်မရာကို feature စုံသွားစေတဲ့ set တစ်ခုဖြစ်စေတယ် battery အနေနဲ့ကတော့ကျွန်တော်9000 mAh 33W fast charging ကိုအသုံးပြုပေးထားတာတွေ့ရပါတယ်မနစ်ကထွက်ခဲ့တဲ့ Note 11S ထက်ဘာတိုးတက်လာတာပြောရင် design ပိုင်းပြင်ပြင်တော့ကျွန်တော်တို့ကြည့်ရတဲ့အနေထားတော့ပို့ပြီးတော့မိုက်လာတယ်လို့တော့ထင်ရတယ်ဗောနော်ကင်မရာဘန်ပါညာတော့ပြောင်းသွားတယ်ကျန်တာတော့ကျွန်တော် service board spec တွေအနေထားရတော့အားလုံးဒီပါ Note 11S နဲ့ Note 12S ကမတိမ်မီအတူတူလောက်အနေထားပဲရှိတယ်အဲ့တော့အပြင်မှာကျွန်တော်တို့ဘယ်လိုအနေထားဒီကောင်ရဲ့အခြေအနေရှိတော့ကျွန်တော်တို့အတူတူကြည့်မယ်တခုထည့်ပြောဖို့ချင်တာက sound system ဘိုင်းအတွက်လည်းသူက USB speaker ကိုတက်ဆင်ပေးထားတယ်နောက်ရက်ဒီမှာတော့ကျွန်တော်တို့အချိန်ရရင်ဒီကုမ္ပဏီနှလုံးဖြစ်တဲ့ဒီ Note 12S နဲ့ Camon 20 Pro ရဲ့ကျွန်တော် comparison video လေးလည်းအချိန်ရတယ်ဆိုရင်ကျွန်တော်တို့လုပ်ပြပါမယ်အခုတော့ Note 12S ရဲ့အနေထားအပြင်မှာဘယ်လိုပုံစံရှိတော့အတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါRedmi Note 12S ပါ RAM 8256ကို9,900နဲ့လာပါတယ် Official 1 year warranty ပါပါတယ်ကျွန်တော်တို့ global version ဖြစ်တာနဲ့အညီဒါစာပါညာအားလုံးကအင်္ဂလိပ်စာနဲ့ပဲလာရပါတော့တရုတ်စာလုံးဝမြင်ရမှာမဟုတ်ပါဘူးကဲဘာတွေပါတော့ကြည့်အောင်ပါကျွန်တော်တို့ပုံမှန်တိုင်း user guide တွေကတော့ global version ဖြစ်တာနဲ့အညီစာအုပ်တွေအများကြီးအပြုံလိုက်ကြီးပါပါတယ်တော့ silicon ပါပါတယ် 0.9 လောက်အထူးရှိပြီးတော့အပြော့ပေါ့နော် silicon လေးပါပါမယ်108 megapixel pro grade cameraနောက်ပြီးရင် AMOLED 90Hz refresh rate 33W fast charging MediaTek G96 ပြီးမှကြည့်ပါမယ်အထဲမှာဆက်ကြည့်အောင် Type C ကျို 33W charging ကောင်ပါပါမယ်ကဲအဲ့တော့ဖုန်းလေးကြည့်အောင် Note 12S လေးရဲ့ back ကပါအသားနာပါနောက်ကလောက်ထားတာကျွန်တော် matte finish ပုံစံမျိုးပဲလုပ်ပေးထားတာကိုတွေ့ရတယ်ဒီအနက်ကောအကုန်လုံးပေါ့နော်ဒါကကျွန်တော်အစိမ်းရောင်လေးပါပြောင်းလဲသွားတာဆိုကျွန်တော် camera van လေးကတော့ဟိုပြောင်းလဲသွားတယ်မိနစ်ကတော့ကနေမတူတော့ဘူးဒီကောင်ကကျွန်တော်တို့108 megapixel main camera 8 megapixel ultra wide lens 2 megapixel macro camera ပါတယ်နောက် global version ရဲ့ထုံးစံတိုင်းကျွန်တော်ဒီမှာ CE တစ်စိတ် logo ပါတယ်ပေါ့ back ကတော့ကျွန်တော် plastic back ပဲဖြစ်ဖို့များတယ်ဒါပေမဲ့ဒီပေါ်မှာကျွန်တော်တို့ဟိုပုံမှန်ဒီနောက်ပိုင်းတွေ့နေကြဖုန်းတွေမှာမြင်တွေ့နေကြအတိုင်းပဲပေါ့နော်ဟို bling bling ထအောင်အဆက်ဒီငွေမှုန်လေးတွေလိုရွှေမှုန်လေးတွေဖြစ်အောင်လုပ်ပေးထားတာတော့ကျွန်တော်တို့လှတယ်ပေါ့နော်ဒီဇိုင်းအသားနာအနေနဲ့ကတော့သူကဖုန်းရဲ့အထူအနေနဲ့ကကျွန်တော် 8.1mm ပဲရှိပြီးတော့ကင်မရာဘန်လေးကတော့မစိုးတလောက်လေးနည်းနည်းလေးဒီမှာကျွန်တော်ထွက်ချင်တာကိုတွေ့ရပါတယ်အလေးချိန်အနေနဲ့ကတော့ကျွန်တော်ဒါ 186g ပဲရှိရဆိုတော့တော်တော်ပေါ့ပေါ့ပါပါနဲ့ကင်လို့ရတဲ့ဖုန်းတစ်လုံးဖြစ်တယ်အပေါ်ဘက်မှာတော့ကျွန်တော်တို့ဒီမဲ့
နေချက်ပေါက်ပါတယ်ပေါ့ဗျာအကုန်လုံးလိုချင်တဲ့နေချက်ပေါက်ပါမယ်ပြီးရင်ကျွန်တော် speaker တစ်လုံးပါမယ်နောက် mic ပါမယ် iron blaster ပါမယ် remote control လုပ်လို့ရတဲ့ဟာပေါ့ပြီးရင်ကျွန်တော်ဒီဘက်မှာတော့ volume up down power button မှာပဲကျွန်တော် fingerprint ပါမယ်အောက်ဘက်မှာလည်း speaker တစ်လုံးပါမယ်ပေါ့အဲ့တော့တေးကြတာဒီကောင် dual speaker နဲ့လာတယ်နောက်ဒီမှာ type C ပေါ့အောက်မှာ mic ပေါ့ပါပါတယ်ပေါ့ဒီမှာတော့ကျွန်တော်Sing injector လေးပါတယ်ကျွန်တော် single connect ထည့်လို့ရတော့ကျွန်တော်ထည့်ကြည့်အောင် single ကတော့ 3 gas slot ဖြစ်သွားတာနဲ့အညီ single 2 gas memory card ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ရှေ့ဘက်ကတော့အားလုံးဒီအတိုင်းဒါ Note 10S ကနေစပြီး Note 10S Note 11S ဒီ Note 12S တွေအကုန်လုံးက 6.43 inch AMOLED display တွေဝယ်သုံးခဲ့တာ Note 10S မှာတော့ refresh rate မပါဘူး 11S နဲ့ Note 12S နဲ့ကနှစ်ခုလုံးဒီကျွန်တော်တို့ AMOLED display ကိုမှ 90Hz refresh rate ဆက်ပို့ပေးတာပေါ့ဗျာเนาะအဲ့ဒါတော့မိုက်တယ်နောက်အကုန်လုံးပန်ရှိုးလေးနဲ့လာမယ်ပေါ့ဟို notch ကြီးမပါတော့ဘူးနောက် selfie camera 16 megapixel ပါမယ်ဒါပေမဲ့ချင်းကတော့ထူတယ်ပေါ့ဗျာကျွန်တော်တို့မြင်ဘူးတဲ့ဒီ Note 3မှာဆိုဒီကောင်ချင်းထူတယ် Note 12 Pro ဘာညာချင်းလေးကပါတယ်เนาะအဲ့တော့ okay ဆက်လက်လေးလုပ်ကြည့်အောင်ပါဘာသာစကားကြီးအများကြီးပါတယ်เนาะကျွန်တော်မြန်မာလိုလဲ setting ကိုထားပြီးတော့သုံးလို့ရတယ်လောလောဆယ်ကတော့ကျွန်တော်ကတော့အင်္ဂလိပ်လို setting ပဲထားပြီးတော့ကျွန်တော်တို့ set လုပ်ပြီးတော့သုံးပါကဲဒါကတော့ကျွန်တော်တို့ Note 12S လေးကိုမြင်တွေ့ရမယ့်အနေထား global version ဖြစ်သွားတာနဲ့အညီဒီမဲ့ Google service ဘာညာအားလုံးပါပြီးသားတရုတ်စာဘာညာကျွန်တော်တို့မြင်တွေ့ရမှာမဟုတ်ပါဘူးเนาะ Facebook application တွေ game လေးတောင်နည်းနည်းဒါအမြည်ပါသေးတယ်ပေါ့တခုရှိတာ global version တွေရဲ့ထုံးစံတိုင်းကတော့ကျွန်တော်တို့ဒါ call recording တော့ပါတယ်ဗျာ call recording ပါနေပေမဲ့အတန်ဖမ်းပါသည်လို့អော်ပါမယ်အဲ့ဒီတစ်ချက်ရှိပါမယ်ပေါ့နော်ဒါကျွန်တော်တခါတည်းထည့်ပြောပြထားတာသူ screen brightness အနေကသူက1100နဲ့အထိလောက်ထိရတယ်လို့ပြောတယ်ပေါ့နော် peak brightness အနေနဲ့ဒီမှာကျွန်တော်တို့တစ်ချက်ပြပေးမယ် brightness ကတော့တော်တော်မိုက်တဲ့အထင်မှာပါတယ်နောက်သူဒီ AMOLED ရဲ့ color production ကတော့ကျွန်တော်ကြည့်နေကြတော့မစိုးအဆင်ပြေရပေါ့နော်အပြင်မှာမြင်နေရတဲ့အနေဒါပြီးရင်တော့ကျွန်တော်တို့ video ဘာညာထည့်ပြီးတော့အတူတူအရင်လိုပဲကြည့်မယ် refresh rate လေးလည်းတစ်ချက်ပြပေးမယ်ပေါ့နော် refresh rate က display မှာကျွန်တော် refresh rate ဒီမဲ့ကျွန်တော် 16Hz 90Hz ဒီမဲ့တော့ကျွန်တော် 90Hz နဲ့ပဲထားခဲ့လိုက်မယ်ပေါ့နော်auto switch မပါဘူးဗျအဲ့တခုတော့စိုးတယ်ပေါ့နော်ဒါတခါတည်းသူက 16Hz မင်းထားချင်လားမထားချင် 90Hz ထားဆိုတာပဲပါတယ် auto switch လေးပါရင်တော့ပို့ပြီးတော့ပို့မိုက်တယ်MIUI 14နဲ့တခါတည်းလာတယ် Android version 13 RAM extension ကကျွန်တော် 3GB ရတာဖြစ်တဲ့အတွက်ကြောင့် 11GB နဲ့သုံးလို့ရမယ်G96 ပေါ့နော်လာတာတော့ G96 app ထဲမှာတစ်ချက်ဝင်ကြည့်အောင်ဟော Jure app ပါမယ် application တွေကိုကလုံးလုပ်ပြီးတော့သုံးလို့ရအောင်နှစ်ခုပါ Facebook နှစ်ခု Viber နှစ်ခုသုံးလို့ရမယ်နောက် application lock ပါမယ်ပေါ့နော်တခါတည်းဟော second space လေးပါပါတယ်เนาะအဲ့တော့second space Jure app နောက် app lock တွေအားလုံးလည်းဒီမှာအလုပ်လုပ်တာကိုတွေ့ရတယ် always on display ဒီမှာပါပါတယ် always on display ကလည်း AMOLED display ဖြစ်တာနဲ့အညီကျွန်တော်တို့သုံးလို့ရပါတယ်နောက်တော့ကျွန်တော်ဒီမှာ always on display လေးဆန်းပြလိုက်ပါမယ် fingerprint Simon fingerprint ကလည်းကျွန်တော်ဒီမှာတက်တက်လက်လေးနဲ့အလုပ်လုပ်ရအောင်တွေ့ရပါတယ်အဲ့တော့ကျွန်တော်ပါတဲ့ကင်မရာလေးတွေတော့ဝင်ကြည့်ကြည့်အောင်ကင်မရာကဘာ feature တွေပါတော့ထိတ်ဆုံးမှာတော့ထုံးစံတိုင်းပဲကျွန်တော် pro မှုပါမယ် document ပါမယ် video ကတော့ကျွန်တော်တို့ G96 တွေက full HD နဲ့ပဲရိုက်လို့ရပါတယ် full HD 13fps HD 13fps ပေးပါမယ်အဲ့တော့ရှေ့နောက်ပါရှေ့selfie camera ကလည်းကျွန်တော်တို့ full HD 13fps ပဲရိုက်လို့ရပါမယ် photo နောက်ပြီးရင်ကျွန်တော် portrait night mode ပါမယ်မိုးမှာကြတော့108 megapixel နဲ့ရိုက်ချင်မိုးမှာယူလို့ရမယ် short video panorama slow motion timeless ဒါပဲပေါ့နော်ပါတဲ့ feature တော့အကုန်ပဲ16 megapixel selfie camera နဲ့ရိုက်ထားတယ်ကျွန်တော်တို့ပုံရိပ်ဒီထည့်ပေးလိုက်တယ်အခုမြင်နေရတော့ဒါ against the light ရတဲ့အနေထားမှာရတဲ့ပုံထွက် result အဆင်ပြေတယ် processing လေးကောင်းတယ်လို့ပြောလို့ရတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်ပုံမှန် portrait အနေထားရိုက်ထားတဲ့ဟာတွေမှာလည်းဒီတော်တော်ကိုအဆင်ပြေပြေနဲ့ထွက်တယ်ပေါ့နော် skin tone ဘာညာတဘာဝဆန်ဆန်ရတယ် main ကလေးတွေအတွက်ဆိုရင်တော့ beauty ဘူးဘာညာတော့ပါမယ်ပေါ့နော်ကျွန်တော်ပုံမှန်ရိုက်လိုက်တာဒါကတော့ကျွန်တော် macro နဲ့ကားပုံလေးတွေနည်းနည်းအပင်ပုံလေးတွေရိုက်ထားတဲ့မှာရလာတဲ့ result ဖြစ်ပါတယ်ပုံမှန် studio ထဲမှာကျွန်တော် Toli Mosa ကားလေးရိုက်ထားတဲ့နေရာမှာလည်း vivid ဖြစ်တဲ့ color လေးရတာတော့တွေ့ရတယ်အပြင်မှာတော့ကျွန်တော်နည်းနည်းရိုက်ထားတဲ့ပုံထပ်ဆန်းပေးပါမယ်ပုံမှန်ကျွန်တော် portrait မှုတွေရိုက်တဲ့နေရာမှာတော့အဆင်ပြေတယ်ဒါပေမဲ့ main camera နဲ့ရိုက်တဲ့ဒါ landscape ပုံတွေပဲဖြစ်ဖြစ်ကျွန်တော်တို့ photo လေးတွေကို point and shoot ရရင်ပဲဖြစ်ဖြစ်ကိုယ့်ရဲ့ချိန်တဲ့နေရာပေါ်မှာမူတည်ပြီးတော့အရောင် color ထွက်တာလေးတွေကဟိုကွာခြားမှုရှိနိုင်တယ်ပေါ့နော်အလင်းရောင်ယူတာကင်မရာ setting ပေါ်ယူပြီးတော့ focus ဖြစ်တဲ့နေရာမှားတယ်ထောက်တာလွဲတဲ့ဟေးဆိုရင်ပုံရိပ်တွေကတကားလေးမှာမဲမဲကြီးထွက်တာမျိုးလို့ဒါမှမဟုတ်အရောင်မတူဘူးပေါ့ဗျာ AI ဖွင့်ပြီးရိုက်တဲ့ဟေးဆိုရင်လေ mirroring sensor ကင်မရာတောင်းလို့ပြောလို့ရပါတယ်ဒီထဲမှာကျွန်တော်တို့ပုံရိပ်တော်တော်များများစုံအောင်ရိုက်ပြီးလိုက်ပါတယ်
လင်းရောက်နေတဲ့အချိန်မှာရိုက်တဲ့ပုံရိပ်တွေမှာတော့noise လေးနည်းနည်းထားခြင်းနဲ့ဒါပေမဲ့အဲ့လိုအလင်းရောက်နေတဲ့အနေထားမှာပေါ်ထွက်ရရင်လည်းဒါကျွန်တော်တို့ကိုယ့်ရဲ့ main subject နဲ့နောက်ခံ background ဖြတ်တဲ့နေရာမှာတော့တော်တော်အဆင်ပြေပြေရိုက်လို့ရတာကိုတွေ့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ Note 12 S မှာရခဲ့တဲ့ပုံရိပ်လေးကိုအကြမ်းကြည့်လို့ရအောင်ထည့်ပေးလိုက်တာဖြစ်ပါတယ်ကျွန်တော် speaker ကတော့နှလုံးပါတယ်ကျွန်တော်ဒီမှာတစ်လုံးဒီမှာတစ်လုံးပေါ့နော်အဲ့နှလုံးအတန်ကတော့speaker ကတော့ကျွန်တော်တို့ဒီဈေးဝန်းကျင်မှာတွေ့နေရဖုန်းတွေရဲ့ speaker တွေထဲမှာတော့သူကကောင်းတဲ့ထဲမှာပါတယ်လို့ပြောလို့ရတယ်အတန်လည်းတော်တော်ကျယ်တယ် bass တန်လည်းရတာမစိုးဘူးပေါ့နော်ပါလာတဲ့ dual speaker နှလုံးမှာတော့ဒါကသူ့အတန်ပေါ့ရုပ်ထွက်လေးကြည့်အောင်ဒါကတော့ကျွန်တော်တို့ Note 12 S မှာမြင်တွေ့ရမယ့်ရုပ်ထွက် color အနေထားပါရုပ်ထွက်ကတော့သူ့ AMOLED display က color protection ကိုကျွန်တော်တို့ brightness contrast ကတော်တော်အဆင်ပြေတဲ့အနေထားမှာရှိတယ်ကျွန်တော်ဒါ brightness ကအဆုံးတော့မတင်ထားသေးဘူးเนาะကျွန်တော်ဒီမှာနည်းနည်းလေးပဲရှိသေးရလားအပြည့်တင်လိုက်တဲ့ဟိတ်ဆိုရင်ဒါတင်းထိန်အောင် brightness ကရပါတယ်အဲ့တော့ဒီမှာကျွန်တော်တစ်ချက်လေး short ပြီเนาะအဲ့တော့ green angle ရရလည်းများတယ်ပေါ့เนาะကျွန်တော်တို့ဒါ brightness က3ပုံဆိုတပုံလောက်အနေထားပဲကျွန်တော်ထားတာเนาะအဲ့တော့ကြည့်ပါเนาะအဲ့တော့ကျွန်တော်တို့နောက်ထပ်ရွေးချယ်ကြတစ်ခုပေါ့ဗျာ Note 11 E Pro နောက် Camon 20 Pro နဲ့ရှင်ပြီးရွေးလို့ရတဲ့ global phone နောက်တစ်လုံးလို့ပြောလို့ရပါတယ်အဲ့တော့ display အနေထားလဲမစိုးဘူးဒီဈေးဝန်းကျင် AMOLED display ထဲမှာတော်တော်ကြည့်လို့အဆင်ပြေတယ်ကောင်းတဲ့ထင်မှာပါတယ် Camon 20 Pro ထက်နည်းနည်းလေးညံ့တဲ့ချက်ကဒီကောင်က90 Hz နဲ့ပဲလာတာပေါ့နော် Camon 20 Pro ကတော့120 Hz နဲ့လာတယ် refresh rate ပိုများတယ်ကြည့်ရတဲ့ color အရောင်တွေကတော့ကျွန်တော်နောက်ရဲ့ comparison video လုပ်ပြီးတော့ဘေကောင်က brightness တွေ contrast တွေပိုကောင်းတော့ color saturation ဘေကောင်ကပိုဖြစ်တော့ဒါကျွန်တော်တို့နောက်ရတော့ကြည့်ပြပါမယ်โอเคပါကျွန်တော်တို့အခုမြင်တွေ့ခဲ့ရတော့ Redmi Note 12 S ရဲ့ရုပ်ထွက်ကာလအနေထားပါအဆင်ပြေပါတယ်သူ့ရဲ့ဈေးတန်းဝန်းကျင်မှာတော်တော်အဆင်ပြေတဲ့ AMOLED display တစ်ခုလို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့ရမယ့် game graphic setting လေးတွေကျွန်တော်တို့ကြည့်ရအောင်ပါကျွန်တော် graphic setting တွေကတော့ဒါ G99 နဲ့အတူတူရလောက်မယ်ထင်ပါတယ်အဲ့တော့ကြည့်ရအောင်ပါ G96 မှာလဲ HD high အတူတူပါပဲ balance ultra smooth ultra ပေါ့နော်အဲ့တော့ G96 တို့ G99 တို့က GPU တူတော့ရတဲ့ graphic setting ကလည်းအတူတူပဲဒါပေမဲ့ကျွန်တော်တို့ gyro အနေထားဒီကောင်မှာကောပေါ့လားဘယ်လိုအနေထားရှိတော့ကျွန်တော်တို့ဝင်ကြည့်လိုက်အောင်เนาะသူ gyro လည်းပေါ့တယ်ဗျာเนาะကျွန်တော်ဒီမှာเนาะကျွန်တော်ဒီမှာเนาะရပါပြီ okayကျွန်တော် mobile ချမ်းကလည်းအတူတူပါပဲ G99 နေမှာလို့ပါပဲသူ graphics က refresh rate high
ဒီ graphic ကလည်း high ပဲပွင့်သေးတယ်ပေါ့နော် ultra တော့မပွင့်သေးဘူးเนาะဒီ gain တက်ဖို့ပါတဲ့နေရာမှာ voice changer ပန်းညာအားလုံးပါတယ်ပုံမှန်တိုင်းပါနေကြ setting ထဲမှာတော့ gain DND မှာတော့ဒီ global phone တွေရဲ့ထုံးစံတိုင်းကျွန်တော် Answer hand free မပါတဲ့အတွက်ကတော့ phone gain စောနေဖုန်းဝင်လာတဲ့အချိန်မှာတော့ကင်လို့ရမှာမဟုတ်ဘူးပေါ့နော်အဲ့ဒါပါပဲဒါကတော့ gain setting လေးတွေပါအဲ့တော့ကျွန်တော်တို့ဒီနေ့ Redmi Note 12S လေးကို unboxing လုပ်ပြီးတော့ first impression ဒီနေ့ပြောရမယ်ဆိုရင်ကျွန်တော်တို့အနေနဲ့9သိန်းနဲ့6သိန်းထဲမှာအခြားရွေးချယ်စရာနောက်ထပ်ဖုန်းတစ်လုံးရပြီလို့ပြောလို့ရပါတယ်เนาะ model လည်းအသစ် MTK G96 ပေါ့နော်ရတဲ့ graphic setting တွေကကျွန်တော်ရှေ့မှာပြောခဲ့သလိုပဲဒါ G99 တို့ Dimensity 810တို့နဲ့တော့အတူတူပဲဒါပေမဲ့သူ့ရဲ့ SoC တိစောက်ပုံက12 nanometer ဖြစ်တဲ့အတွက်တော့ battery စားတာအပူပန်ညာကတော့ဟိုကောင်လေးတဲ့နည်းနည်းလေးပို့ပြီးတော့များကောင်းများနိုင်မယ်ဒါပေမဲ့ performance daily usage okay တယ်သူ့မှာပါတဲ့ display speaker ကဒီဈေးဝန်းကျင်ထဲမှာတော်တော်အဆင်ပြေတယ်ကောင်းတယ်ဆိုတဲ့အထက်မှာပါတဲ့ speaker နဲ့ display ရုပ်ထွက်တစ်ခုကိုရတယ်ကင်မရာပိုင်းအနေနဲ့လည်းကျွန်တော်တို့ရိုက်ကြည့်တဲ့ပုံရိပ်တွေအနေထားကတော့ခဏလေး test လုပ်လိုက်တဲ့အနေထားမှာတော့ထွက်လာတဲ့ပုံလေးတွေကအဆင်ပြေတယ်ဟိုဒါပေမဲ့ဒီ9သိန်းဝန်းကျင်ဖုန်းတွေတော်တော်များများပေါ့နော်9သိန်းနဲ့6သိန်းကြားဝန်းကျင်ဖုန်းတွေတော်တော်များများ Note 12 Pro ကလွယ်ပြီးအကုန်လုံးက OIS မပါတာဖြစ်တဲ့အတွက်ပြဿနာကတော့ကျွန်တော်ရိုက်မဲ့ပုံရိပ်တီကိုရိုက်တဲ့အချိန်မှာကင်မရာလေးတော့ငြိမ်အောင်ကင်မှရုပ်ထွက်ကောင်းကောင်းလေးရမယ်လို့ပြောချင်တယ်နောက်ပါတဲ့ battery 9000mAh 33 watt ကတော့ဒီဈေးဝန်းကျင်မှာရနိုင်တဲ့အထဲမှာတော့ဟို global လုံးနေထဲမှာတော့အမြင့်ဆုံးအနေထားတစ်ခုထဲမှာပါတယ်လို့ပြောလို့ရတဲ့ဖုန်းဖြစ်တယ်အဲ့တော့ဒီ9သိန်းနဲ့6သိန်းကြား mid range ဖုန်းရှာနေရင်တော့နောက်ထပ်ရွေးချယ်စရာတစ်ခု Note 12S ကလည်းဈေးကွက်ထဲမှာဝင်ရောက်လာပြီလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ